ချစ်တော်ဓမ္မမိတ်ဆွေများမင်္ဂလာပါလို့ရှေးစွာနှုတ်ခွန်းဆက်ကြပါတယ်။ဒီနေ့မျောနေချင်းဓမ္မဒေသနာငါးနေမှာဆက်လက်ပြီးတော့မိတ်ဆွေနဲ့တူဝင်ငှသွားမယ့်သတင်းစကားကတော့ကုံလုံပြည့်စုံသောချစ်ချင်းမေတ္တာနော်။ကုံလုံပြည့်စုံသောချစ်ချင်းမေတ္တာဆိုတဲ့သတင်းစကားကိုပေးသွားမှာဖြစ်ပါတယ်။ချစ်တော်မိတ်ဆွေတို့ယနေ့ချစ်ချင်းမေတ္တာရိုးရိုးချစ်ချင်းမေတ္တာမဟုတ်ကုံလုံပြည့်စုံသောနော်ပြည့်စုံကြွယ်ဝတဲ့ချစ်ချင်းမေတ္တာအဲ့ဒီချစ်ချင်းမေတ္တာကဘယ်မှာရှိသလဲနော်ယနေ့ကျွန်တော်ရဲ့ဘဝတတမှာချစ်ချင်းမေတ္တာအပြည့်အဝကိုခံစားပြီးတော့ဝမ်းမြောက်ခြင်းအတ္တမျိုးနဲ့ရှင်သန်နိုင်ဖို့ရန်အတွက်ယနေ့ကုံလုံပြည့်စုံသောချစ်ချင်းမေတ္တာကိုပင်းစွမ်းနိုင်တဲ့ဖရာသခင်ထာဝရဖရာကိုကျွန်တော်တို့ကအားကိုးဖို့ဖြစ်ပါတယ်နော်ဖရာမှလွဲ၍ကုံလုံပြည့်စုံတဲ့ချစ်ချင်းမေတ္တာကိုပေးနိုင်မှာမဟုတ်ဘူးဖရာသခင်ကဘလောက်တိကျွန်တော်တို့ဘဝမှာချစ်တယ်လေနော်တပါးတိတော့သားတော်ကိုစွန့်တော်မိတဲ့တာကျွန်တော်တို့လော်ကီသားတွေကိုအရန်ချစ်တဲ့ဖရာဖြစ်တယ်နော်ကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်ခရစ်တော်ကိုယ်တိုင်ကလဝါကားတိုင်းမှာအသေးခံပြီးတော့သူ့ရဲ့ဘဝတတတစ်ခုလုံးကိုပုံပြီးတော့ကျွန်တော်တို့ကိုရွေးကောက်ခဲ့တယ်။အဲတော့ဘုရားရဲ့ချစ်ချင်းမေတ္တာကဘလောက်ထိမုံမြတ်တယ်လဲ။အဲရှောင်းအောရဝါစာပထမဆောင်ခန်းကြီး၄ငယ်၁၈မှာချစ်မေတ္တာသည်ကြောက်ချင်းတံဝေကနဲ့မပေါင်းနိုင်ရာချစ်တော်မိတ်ဆွေတို့။ဒီနေ့ချစ်ချင်းမေတ္တာဆိုချင်ကြောင်းယုံချင်းကြောက်ချင်းတံဝေကနဲ့ကျွန်တော်တို့ပေါင်းဖက်လို့မရဘူး။နော်။တံဝေကသည်ပူပန်ခြင်းဝေဒနာကိုဖြစ်စေသောကြောင့်စုံလင်သောမေတ္တာသည်တံဝေကကိုပယ်ရှားတတ်၏။နော်။ဒါကြောင့်ကျွန်တော်တို့ရဲ့စုံနေသောမေတ္တာကတို့ရှင်ယနေ့ကျွန်တော်တို့ရဲ့သို့တော်သို့တော်ခံစားနေရတဲ့เนาะတံဝေကတွေကိုဖယ်ရှားပေးနိုင်တယ်เนาะတံဝေကရှိတော်သူတွေမေတ္တာနဲ့မပြည့်စုံသေးเนาะယနေ့ကျွန်တော်တို့ဖရာသခင်ကိုအားကိုးတဲ့ခါမှာတန်တရားနဲ့အားကိုးဖို့မဟုတ်ဘူးเนาะကျွန်တော်တို့ရဲ့ဘဝတတမှာတို့ရှင်ဖရာကဒါတွေလုံနိုင်တယ်ဒါကြောင့်ကျွန်တော်တို့ကြောက်နေတယ်အဲ့ဒီကြောက်ချင်းနဲ့လည်းအားကိုးဖို့မဟုတ်ဘူးချစ်တော်မိတ်ဆွေတို့ဖရာသခင်ကတကယ်ကောင်းမြတ်တဲ့မေတ္တာကိုပေးတဲ့ဖရာဖြစ်တယ်ဒါနံပါတ်1တစ်ချက်ပါလို့ရှိရင်ဒုက္ခနဲ့ကြုံတွေ့ရတဲ့ခါမှာဆိုရှင်ထာဝရဘုရားရဲ့ချစ်ချင်းမေတ္တာကိုပိုင်းခြားသိမြင်နိုင်ခြင်းမရှိကြတဲ့။နော်ဒီနေ့ကမ္ဘာလောကသားတွေဒုက္ခနဲ့ကြုံတွေ့ရတဲ့ခါမှာဒါငါတို့ရှင်ဘုရားကငါတို့ဘုရားရဲ့သားသမီးပဲ။ဘုရားကဘာဖြစ်လို့ငါတို့ပေါ်မှာဒီလိုမျိုးဒုက္ခပေးရတာလဲ။ဒါမျိုးကြုံစီရတာလဲ။အဲဒီလိုမျိုးနဲ့ဘုရားသခင်ကိုကျွန်တော်တို့အတွန်းတက်ကြတယ်။ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကိုကျွန်တော်တို့ကဆိုရှင်တန်တရားရှိလာကြတယ်။ဘုရားရဲ့ချစ်ချင်းမေတ္တာကိုကျွန်တော်တို့ကဆိုရှင်ပြန်လဲပြီးတော့အလွဲသုံးစားလုပ်လာကြတယ်။ဒါကြောင့်ကျွန်တော်ဒုက္ခနဲ့ကြုံတွေ့တဲ့ခါမှာထာဝရဘုရားရဲ့ချစ်ချင်းမေတ္တာကိုပိုင်းခြားသိမြင်နိုင်ဖို့အရန်ရည်ကြည်ပါလေ။နော်။ယနေ့ခုချိန်ကာလမှာလို့ရှိရင် COVID-19 ဒီရောဂါဝိနာ။နော်ဒီကမ္ဘာလောကကြီးမှာလို့ရှိရင်ကပ်ရောဂါကြီးကြီးပဲခံစားနေရတယ်။ယနေ့ခံစားနေရတဲ့ခါမှာလို့ရှိရင်မိသားစုတွေတယောက်နဲ့တယောက်မဆုံတွေ့နိုင်ကြဘူး။နော်ရောဂါဖြစ်နေပြီဆိုရင်ကိုယ့်ရဲ့မိသားစုကိုရန်တန်းတာပေါ့။ဒါပေမဲ့လည်းမိသားစုလာပြီးတော့မဆောက်ရှောက်နိုင်ဘူး။သေသွားရင်တောင်မှမိသားစုကကိုယ့်ရဲ့နော်ဆွေမျိုးသားချင်းကိုယ့်ရဲ့သားသမီးကိုယ့်ရဲ့အဖေသွားပြီးတော့ဂါရဝပြုလို့တောင်မှမရဘူးဒီလိုမျိုးဒုက္ခတွေကိုဘယ်ကနေရောက်ချိလာတာလဲ။ဘာကြောင့်ဒီဒုက္ခတွေကိုဘုရားကပေးရတာလဲ။ဒါကြောင့်ဒီဒုက္ခတွေနဲ့ဘုရားသခင်ကကြုံတွေ့တရတာလဲဆိုပြီးတော့ဘုရားသခင်ကိုကျွန်တော်တို့ကပြန်လဲပြီးတော့မေးခွန်းထုတ်နေကြသလား။ချစ်တော်မိတ်ဆွေတို့ဒီဒုက္ခဒီကပ်ဘေးကြီးကဘုရားကြောင့်ရောက်လာတာလား။ကျွန်တော်တို့ခံစားနေတဲ့ဒီဒုက္ခတွေကဘုရားကြောင့်ဖြစ်လာတာလား။နော်။အရာခတ်သိန်းကဘုရားသခင်ကချစ်ချင်းမေတ္တာရှင်ဖြစ်ပြီးတော့ဘာကြောင့်ဒီဒုက္ခတွေနဲ့ကြုံတွေ့စေရတာလဲ။အမျိုးမျိုးနဲ့ကျွန်တော်တို့စိတ်တွေထဲမှာကျွန်တော်တို့ရဲ့နှလုံးသားတွေထဲမှာသို့တော်သို့တော်မေကုံတတ်တာကြတယ်။အဲဒီလိုမျိုးမေကုံမျိုးကိုရှောင်ရှားပါ။ဖခင်သခင်ပေါ်မှာချစ်ချင်းမေတ္တာနဲ့ပြေဝဆုံနေစွာစောက်ရှောက်နေတဲ့ဖခင်သခင်ကိုကျွန်တော်တို့ကတန်တရားရှိဖို့မဟုတ်ဘူး။ဖခင်သခင်မှာတို့ရှင်ကုံလုံပြည့်စုံသောချစ်ချင်းမေတ္တာနဲ့ကျွန်တော်တို့ကိုစောက်ရှောက်နေတယ်။ဖခင်ကြောင့်မဖြစ်နိုင်တဲ့အရာတွေကိုကျွန်တော်တို့ကဖခင်သခင်ပါကြောင့်ကျွန်တော်တို့ဒါလိုမျိုးဖြစ်စီရတာလေဆိုပြီးတော့မေကုံမထုတ်ပါနဲ့။နံပါတ်1တစ်ချက်မှာအနာဂတ်အတွက်ပူပန်တော်ကဖြစ်မှုမှာရက်ဆဲရမယ်เนาะယနေ့လူတွေကဆိုရှင်အနာဂတ်အတွက်ကြိုပြီးတော့ပူပန်နေကြတယ်လာမယ့်2021ဆိုဘာဖြစ်မလဲလာမယ့်2023မှာဘာဖြစ်မလဲလာမယ့်နှစ်ပေါင်း30လောက်ဆိုဘာတွေဖြစ်လာမလဲတို့လောကြိုပြီးတော့တွေးပြီးတော့ကြောက်နေကြတယ်လန့်နေကြတယ်ဘာတွေဖြစ်လာကြမလဲစိုးရိမ်ပြီးတော့ပူပန်နေကြတယ်တမချမ်းသာဘာပြောရလဲမနေ့ပြန်တွေးမစိုးရိမ်နဲ့တဲ့ဒီနေ့တွေးမှာပဲဒီ second တွေးမှာပဲသင်ဘာဖြစ်သွားမလဲမသိဘူးเนาะဒါကြောင့်ကျွန်တော်တို့ရဲ့တက်တာကမင်းရဲ့စက္ကန့်လေးတော့တည်းမှာဘာဖြစ်မလဲမသိတဲ့ချိန်နေမျိုးမှာရှေ့နေရတဲ့အချိန်ခါမှာကျွန်တော်တို့ကဟောအနာဂတ်အတွက်ပို့ပြီးတော့တခါလေကြိုပြီးတော့စဉ်းစားပြီးတော့တွေးပြီးတော့ပူနေကြတယ်။ဒုက္ခတွေရောက်နေကြတယ်။ဒါကြောင့်လူတွေကဘာဖြစ်လဲကိုယ့်ဒုက္ခကိုကိုယ်ရှာကြတယ်နော်။ဖခင်ကဒုက္ခပေးနေတာမဟုတ်ဘူးကိုယ့်ကိုရှာနေကြတာဒီဒုက္ခတွေကနော်ပူပင်ဒုက္ခဒုက္ခတွေကိုယ်ကိုယ်ကိုယ်ရှာတယ်။အနာဂတ်တော့ငါတို့ဘာတွေလုပ်ရမလဲဟာတခါလေစဉ်းစားနေတွေးတော့ပြီးတော့ဘာတွေဖြစ်ချင်တယ်ဘာတွေဖြစ်ချင်တယ်ကိုယ့်ရဲ့ချိန်ကာလတော်တွင်းလေးမှာတမိနစ်တစ်စက္ကန့်တွေမှာဘာဖြစ်မလဲတောင်မသိရတဲ့ချိန်နေမျိုးမှာတောင်မှဟောအနာဂတ်ကိုကြိုတွေးပြီးတော့ကျွန်တော်တို့ကစဉ်းစားနေကြတယ်။ကျွန်တော်တို့ကဖျားမဟုတ်ဘူး။လူတွေဖြစ်နေတယ်။အဲတော့လူတွေဖြစ်နေတဲ့အတွက်ကြောင့်လူရဲ့အရာကအရာရာက
အချိန်တိုတိုးတင်းမှာပဲကုံဆုံးမှာဖြစ်တယ်။ဒါကြောင့်နှစ်ပေါင်း60 90တို့လူရတတန်ကုန်ပြီနော်။အဲကြောင့်အဲ့ဒီအချိန်နေတွေတော့ကျွန်တော်တို့ဆိုရှင်ကြိုးပြီးတော့ဘာမှမစင်တာနဲ့။ဖရားနဲ့တူယခုချိတဲ့ပြစ္ဆုတ်ပံကာလမှာပဲဖရားသခင်ရဲ့မေတ္တာကဘလောက်ကောင်းမြတ်တယ်လဲဆိုတော့ကျွန်တော်တို့ကရေတွက်ပြီးတော့ချီးမွမ်းနိုင်ဖို့ပဲရည်ကြီးတယ်။အဲကြောင့်နာကတွေ့ပူပန်တော့ကပြစ်မှုကနေမှာကျွန်တော်ရက်ဆဲရပါ။ရက်ဆဲပါ။နော်။နံပါတ်3ချက်ကတော့ခရစ်တော်၌တည်ရှိခြင်းတစ်ခုအားဖြင့်သင်ရဲ့အကျဉ်းစရိုက်ပိုင်းမှာခရစ်တော်နှင့်ထပ်တူထပ်မြောက်တရံတူမီဖြစ်တယ်เนาะဒါကျွန်တော်တို့ရဲ့တက်တာမှာအသက်တာမှာခရစ်တော်၌တည်ရှိတဲ့အသက်တာမျိုးဖခင်သခင်နဲ့တူရှိတဲ့တက်တာမျိုးအဲလိုမျိုးအသက်တာမျိုးနဲ့ကျွန်တော်တို့နေထိုင်မှသွားလာမှဖခင်နဲ့တူဖယံမှအဲ့ဒီခါမှပဲကျွန်တော်တို့ကပဲလေကျွန်တော်တို့ရဲ့အကျဉ်းစရိုက်ပိုင်းမှာလည်းခရစ်တော်နဲ့ထပ်တူထပ်မြောက်တရံတူလာမှာဖြစ်တယ်ဒါချစ်တော်မိတ်ဆွေတို့ဖခင်ရဲ့သားသမီးတွေကဖခင်နဲ့တူအမြဲတမ်းရှောက်လန်းဖို့ဖခင်နဲ့တူတိုင်ပင်ဖို့ဖခင်နဲ့တူအမြဲတမ်းဆုတောင်းဖို့ဖခင်နဲ့များများစကားပြောဖို့ဖခင်နဲ့များများစကားပြောမယ်ဖခင်နဲ့တူဖယံမယ်ဆိုရင်ဖခင်ရဲ့အတွင်တဲ့အတိုင်းကျွန်တော်တို့ကဆိုရှင်သွားလာလှုပ်ရှားနိုင်မှာဖြစ်ပါတယ်။ဒါကနံပါတ်4မှာဆိုရှင်တဦးကိုတဦးကျွန်တော်တို့ရဲ့ဆက်ဆံရေးဟာဆိုရှင်နှစ်လို့ဖွယ်ရာရှိတင်တယ်။ယနေ့ဒီကမ္ဘာလောကမှာဆိုရှင်တဦးနဲ့တဦးဆက်ဆံရေးမှာဆိုရှင်အကောင်းဆုံးဖြစ်ဖို့ရန်အတွက်အရင်ရေးကြည့်ပါလေ။ယနေ့ကျွန်တော်တို့ရဲ့ဘဝတက်တာမှာဆိုရှင်တအူးနဲ့တအူးတွေကြားထဲမှာဆိုရှင်တော့တခါတည်းဆန့်ကျင်ရေးတွေဖြစ်နေကြတယ်တအူးနဲ့တအူးတွေကြားထဲမှာခါတိမှုတွေဖြစ်နေကြတယ်တအူးနဲ့တအူးတွေကြားထဲမှာဆိုရှင်လုံးဝမတယောက်နဲ့တယောက်ကြားမှာမရင်ဆန့်ကျင်ကြဘူးမတိုင်လန့်ကျင်ကြဘူးเนาะတယောက်နဲ့တယောက်မှာဆိုရှင်အမြဲတမ်းဝေဖန်နေကြတယ်သုံးသပ်နေကြတယ်ဆန့်ကျင်နေကြတယ်အဲ့ဒီလိုမျိုးနဲ့အသက်တာမျိုးနဲ့ကျွန်တော်ရှင်တန်ဖို့မဟုတ်ဘူးเนาะရှင်တန်ဖို့မဟုတ်ဘူးဖခင်ရဲ့သားသမီးတွေကအသက်တာမှာဆိုရှင်ရိုးသားဖို့ဖြောင့်မတ်ဖို့တည်ကြည်ဖို့ရန်ရည်ကြည့်ပါတယ်ဒါနဲ့ဒီကမ္ဘာလောကကြီးရဲ့ကတ္တံကြမ်းတဲ့အချိန်တွေမျိုးမှာရင်ဆိုင်ရတဲ့ခါမှာယနေ့ဒီအချက်လေးချက်ကိုကျွန်တော်တို့ရဲ့အတ္တမှာဖရားနဲ့တူဖရားရဲ့ကုံလုံးပြည့်စုံတဲ့ချစ်ချင်းမေတ္တာကိုလုံးဝမှကျွန်တော်တို့ကဆိုရှင်တန်ဝေကမရှိဖို့ရန်အတွက်အဓိကတော့ချက်၄ခုဖြစ်ပါတယ်။နံပါတ်၁တခြားတော့ဒုက္ခနဲ့ကြုံတွေ့ရတဲ့ခါမှာထာဝရဖရားရဲ့ချစ်ချင်းမေတ္တာကိုပိုင်းခြားသိမြင်နိုင်ခြင်းမရှိကြဘူးเนาะ။အဲဒီအရာကိုအဓိကတော့ချက်ဖြစ်တယ်။နံပါတ်၁တခြားတော့အနာဂတ်တွေပူပင်တော့ကများကျွန်တော်တို့ရက်ဆဲရမှာဖြစ်တယ်။နံပါတ်၃ချက်ကတော့ခရစ်တော်၌တည်ရှိခြင်းတစ်ခုအားဖြင့်တင်ရအချင်းဆက်ရိုက်ပိုင်းမှာတို့ရှင်တော့ခရစ်တော်နဲ့ထပ်တူထပ်မြတ်တဒံတူမြန်ဖြစ်ပါတယ်။နံပါတ်၄ချက်ကတော့တဦးနဲ့တဦးကျွန်တော်တို့ရဲ့ဆက်ဆံရေးဟာတို့ရှင်နှစ်လိုပွဲရာရှိတည်တယ်เนาะတကယ်ပဲကောင်းမြတ်ပြီးတော့သခင်ခရစ်တော်ကဘယ်သူကိုမှမခွဲခြားခဲ့ဘူးเนาะဆင်းရဲချမ်းသာမရွေးမကြမ်းပါတဲ့လူကြမ်းပါတဲ့လူမရွေးเนาะနူနာဆွဲတဲ့သူနတ်ဆိုးဆွဲတဲ့လူအားလုံးမရွေးခရစ်တော်ကလူပေါင်းစုံနဲ့ဆက်ဆံခဲ့တယ်အားလုံးတဦးနဲ့တဦးဆက်ကြမှာတို့ရှင်အကောင်းဆုံးနှစ်လိုပွဲရာဖြစ်ဖို့ရန်အတွက်ရန်ယူကြည့်ပါလေ။ဒါချစ်တော်မိတ်ဆွေတို့ဘုရားသခင်ရဲ့ကုံလုံးစုံလုံးနဲ့တကက်နော်ကုံလုံးပြည့်စုံတဲ့ချစ်ချင်းမေတ္တာကိုကျွန်တော်တို့ရရှိပြီးတော့အကောင်းဆုံးကျွန်တော်ရဲ့ဘဝတက်တာမှာခရစ်တော်နဲ့တူတဒံတူဖို့ရန်အတွက်ဘုရားနဲ့တူတဒံတူတဲ့တက်တာမျိုးနဲ့ရှင်သန်ဖို့ရန်အတွက်ယနေ့ကျွန်တော်တို့ရဲ့ဘဝတက်တာမှာဘုရားသခင်ကိုဖယ်ရမိကိုကြပါစို့။ဘုရားနဲ့တူအမြဲတမ်းလက်တွဲပြီးတော့ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကိုအကောင်းဆုံးခံစားပြီးတော့အမြဲတမ်းဝမ်းမြောက်နိုင်သောသားသမီးရောက်တိုင်းဖြစ်နိုင်ကြပါစို့လို့ဆုတောင်းရင်းနဲ့နေကိုချုပ်ပါတယ်။အားလုံးဖရာသခင်ရဲ့ချစ်ချင်းမေတ္တာကိုအပြည့်အဝခံစားနိုင်သောသားသမီးယောက်တိုင်းဖြစ်နိုင်ကြပါစေ။